စီရီအရာဗျူဟာကြတဲ့စကောင်စီရဲ့ခလာယာ140ကိုတိုက်ခိုက်သိမ်းပိုက်နိုင်ခြင်းမရှိသေးပဲမတူပီမျိုးကိုအပြိုင်ထိန်းချုပ်နိုင်ဖို့စ조사ကြရင်ထင်းတက်ဖွဲ့တွေအချင်းချင်းတိုက်ပွဲဖြစ်လို့ထိခိုက်သေးဆုံးတာရှိနေပါတယ်။အောင်သူသတင်းပေးပို့ထားတာပါရှင်။ချင်းမြင့်ချင်းလန်းကောင်စီချင်းမျိုးတတ်တဲ့ဦး CNF ဦးဆောင်တဲ့ချင်းပူပေါင်းကာကွယ်တပ်ဖွဲ့တွေနဲ့ရခိုင်တတော် AA နဲ့မဟာမိတ်ဖွဲ့ထားကြတဲ့ချင်းညီတော်တပ်ဖွဲ့တွေကြားမှာမတူပီမျိုးကိုအပြိုင်ဆိုင်တိုက်ခိုက်သိမ်းပိုက်ကြဖို့စ조사ကြရင်ဒီကနေ့အထိတိုက်ပွဲတွေဖြစ်နေတယ်လို့ထိခိုက်သေးဆုံးမှုတွေလည်းရှိတယ်လို့အဲ့ဒီနှစ်ဖွဲ့စလုံးရဲ့ပြောရေးဆိုခွင့်ရှိသူတွေကပြောပါတယ်လက်ရှိမှာတော့ရခိုင်တတော် AA နဲ့ချင်းညီတော်အဖွဲ့တွေကမတူပီမျိုးပေါ်မှာရှိနေတဲ့စစ်ကောင်စီတပ်တွေနဲ့အုပ်ချုပ်ရေးလေပတ်နေတဲ့စီးရေးဆိုင်ရာနေရာတွေကိုထိန်းချုပ်ထားပြီးဗျူဟာအရာထိန်းချုပ်ဖို့ကြံနေသေးတဲ့ခလာရ140နဲ့တပ်စခန်းတွေကိုထပ်မံတိုက်ခိုက်ဖို့ပြင်ဆင်ပြီးတာကြောင့်ချင်းမျိုးသားတပ်ဦး CNF ဘက်ကတောင်းဆိုမှုတွေကိုလိုက်ရောဖို့မဖြစ်နိုင်ဘူးလို့ချင်းညီတော်အဖွဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။အခုလိုမျိုး304ကိုတင်ပြီးမှသူတို့လည်းတင်မယ်သူတို့လည်းတိုက်မယ်ဆိုပြီးမှကိုလူတွေကိုလိုနီယာယူပြီးသားပြင်ဆင်ပြီးသားလာရောက်ဖယ်ခိုင်းနေမျိုးပါကြတော့မဖယ်ပြီးတော့ဘူးလေအခုပြင်ဆင်စီးပြင်ဆင်မှုတွေကိုလုံးရှိပြီဆိုတော့ဖယ်ပြီးတာမျိုးတော့လုံးလုံးအဆင်မပြေဘူးပေါ့။တည်ဆုံသွားတာ2ဦးတန်ရာရလူတွေကမနေ့ကတည်းကမနေ့ပိုင်းမှာရှိတယ်။နေ့လည်းပိုင်းမှာလည်းထိခိုက်တရားရတာရှိတယ်ပြီးတော့လေဒီနေ့လဲဆက်ပြင်းပြင်းထန်ထန်ဆက်ဖြစ်နေတယ်ထန်တလန်မှာစိတ်ကောင်းစီရဲ့ခိုင်မှာအင်အားရှိနေတယ်ဒီဟာခါမှာလဲစိတ်ကောင်းစီအင်အားရှိနေတယ်ဟာခါထန်တလန်မှာသူစစ်စင်ပြပါအစကားဆောက်ကိုသူစစ်စင်မှာဟာခါထန်တလန်ကိုတင်းယူပါ CNF CNA ဌာနချုပ်ကထန်တလန်မြို့နယ်ထဲမှာလေသူတို့ထင်းချုပ်ရနေမြေမှာစကားဆောက်သူတို့အရင်တိုက်ထုတ်ကျွန်တော်တို့နေမြေမှာကျွန်တော်တို့တိုက်ထုတ်သူတို့နေမြေမှာသူတို့တိုက်ထုတ်အဲ့ဒါပြီးမှကျွန်တော်တို့ဆွေးနွေးလို့ရတယ်CNF CNA နဲ့မတူပီမာလာဆစ်စင်ရေးလုပ်ချင်တယ်ဒီဒီတိမ်မှာထားလုပ်ချင်တယ်ဟိုဘက်ကိုလုပ်ချင်တယ်ဒီဘက်ကိုလုပ်ချင်တယ်တစ်ဖက်နဲ့တစ်ဖက်ပဋိပက္ခဖြစ်ပွားစရာလေးတွေဖြစ်အောင်ပဲရွေးပြီးမှလုပ်တယ်လို့မျိုးတွေဖြစ်နေတာပေါ့တကယ်တကယ်တော့ဟိုနေမြေလူစရာမဟုတ်ပဲနဲ့ကိုတော်လိုင်းရုံမောင်ပိုင်စီချင်တယ်ညီကိုရင်းတဘောမျိုးကျွန်တော်တို့ချင်းနေချင်းချင်းလို့လည်းမမြင်ဘူးပေါ့ချင်းမျိုးသားတဲ့ CNF ဘက်ကတော့ရခိုင်တတော် AA နဲ့ပူပေါင်းအဖွဲ့တွေကမတူပီမျိုးတွင်ကစစ်ပေးရှောင်အရက်သားတွေကိုကြိုပို့လှုပ်ဆောင်နေတဲ့သူတို့တပ်ဖွဲ့ဝင်တယောက်ကိုဖမ်းဆီးပြီးခလာရ140ကြားအဟံသားပြုတ်လုပြီးစစ်စင်ရေးမဖော်နိုင်အောင်တားဆီးတာကြောင့်အခုလိုအချင်းချင်းကြားမှာတိုက်ပွဲတွေဖြစ်ခဲ့တာလို့ပြောပါတယ်ချင်းညီတော်တွေဘက်ကတော့ရန်သူနယ်မြေဘက်ကိုသွားတဲ့မတင်ကားစရာအချက်တွေကြောင့်ဖမ်းဆီးခဲ့တာဖြစ်ပြီးစစ်စင်မေးမြန်းပြီးတဲ့အခါမှာချင်းမျိုးသားတပ်ဦး CNF ဘက်ကိုပြန်ပို့ဆောင်ဖို့လှုပ်ဆောင်တဲ့အချိန်မှာပဲCNF တပ်ဖွဲ့တွေရဲ့အလေအငယ်တိုက်ခိုက်မှုကိုခံခဲ့ရပြီးတိုက်ပွဲဖြစ်ခဲ့တာလို့ပြောပါတယ်။ချင်းမျိုးသားတပ်ဦး CNF နဲ့ပူပေါင်းအဖွဲ့တွေကတော့မတူပီမျိုးကိုတိုက်ခိုက်သိမ်းပိုက်ဖို့ဆက်လက်ဆောင်ရွက်တော့မှာဖြစ်ပြီးချင်းတော်လှန်ရေးတပ်ဖွဲ့တွေကြားညှိနှိုင်းလို့မရခဲ့ရင်အချင်းချင်းကြားတိုက်ပွဲတွေဖြစ်လာနိုင်တယ်လို့ CNF ပြောရေးဆိုခွင့်ရှိသူကပြောပါတယ်။သူတို့ကအဲ့ဒါစီပေါ်ပြီးတော့ကျွန်တော်တို့မတင်းနိုင်အောင်ကြားမှာသူတို့ကဝင်ပြီးတော့လှုပ်လာတဲ့ကိစ္စကနေစတာပေါ့။ကျွန်တော်တို့ကတော့ဖယ်ပေးပါလို့တော့တော့လည်းမရဘူးအဲ့ဒါနဲ့တိကမှုတ်တယ်ချင်းချင်းကြတယ်မှာဖြစ်ပါအေးဒီကလူထဲမှာရှိတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကတော့လေးကိုတင်းကြည့်ပြီးဆိုပြီးတော့အဲ့ဒါတင်းကြည့်ပြီးဆိုရင်တော့အကုန်လုံးကိုတပ်လိုက်တာလားဖမ်းထားတာလားဆိုတဲ့တရားပြချကျွန်တော်တို့မကြည့်ဘူးခင်ဗျအေးတပ်ဖွဲ့ဝင်တွေကမြုပ်ထဲမှာသူကရှိနေတော့ဘုန်းကြီးလေရင်တွေကအဲ့ဒီမြုပ်ထဲမှာတိုက်တယ်လို့သူတို့ကပြစ်နေတာအတဲအိုးကြီးစစ်စင်ဩအဆောက်ဦးကြီးအားလုံးကဖြစ်စီလို့ပြစ်နေတယ်အဲ့ဒါအင်မတန်မှဟောဆုံးသွားတဲ့လုပ်ရချက်နေတာဟုတ်ကဲ့ချင်းပြည်နယ်ထဲမှာရှိနေတဲ့အနာသိစစ်ကောင်စီကထိန်းချုပ်ထားတဲ့မြို့ကူးမြို့ကိုချင်းတော်လှန်ရေးတပ်ဖွဲ့တွေဘက်ကတိုက်ပိုက်ထားပြီးကြံရှိနေသေးတဲ့မြို့တွေကိုချင်းတော်လှန်ရေးတပ်ဖွဲ့တွေကအပြိုင်အဆိုင်တိုက်ပိုက်ကြဖို့စ조사ပြင်ဆင်နေကြပါတယ်ကျွန်တော်အောင်သူပါခင်ဗျာ